မြန်မာတိုင်းနယ်ဆက်အမျိုးရီဒေါနာတောင်ကျော်ကုံွယ်လန်းချောင်းရှိ ကေ icism, ာ့နဲရွာအနီးမှာဒီဇင်ဘာလ22ရက်နနက်7:00နာရီကတက်မတော်နဲ့ကရင်မျိုးသားလူမျိုးရဲတက်မတော် KNL မဟာမိတ်ပူးပေါင်းအဖွဲ့တို့တိုက်ပစ်ပစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်မြဝတီနဲ့ကော့ကရိတ်ဘက်မှရင်းအသွလာ2နာရီကန့်ရက်ဆိုင်ခဲ့ရတယ်လို့သိရပါဗျ။မြဝတီကော့ကရိတ်ဒေါနာတောင်ကျော်အာရှလန့်တဲ့မှာနေ့စဉ်မော်တော်ယာဉ်ကြီးငယ်ထောင်ပေါင်းများစွာသွားလာမှုရှိပြီးပစ်ခတ်မှုဖြစ်စဉ်ကြောင့်တောင်းကြီးတစ်ဖက်မှာရာနေချီ၍ရပ်တန့်ဆောင်ဆိုင်ခဲ့ရတယ်လို့ဆိုပါရယ်။တစ်ဖက်ပစ်ခတ်တိုက်ခတ်မှုကြောင့်ဆောင်ဆိုင်ရသည့်မော်လမြိုင်မြဝတီရင်းမောင်းတကူးက ပြက်ကမှုဖြစ်တဲ့ဆိုတော့ရက်ဆောင်ရတယ်လေကိုလဲမသွားရဘူးသူများတွေလဲစောင့်နေကြတယ်မင်းဆက်တိုင်ရောက်ကစပြီးလက်နဲ့ကြီးပြက်ကတဲ့တွေရောလက်နဲ့ငယ်ပြက်ကတဲ့တွေအဆမပြတ်ကြားရတယ်လို့ပြောပါတယ်ဒီဇမား29ရက်ကဖြစ်ပွားခဲ့တဲ့ဒေါနာတောင်ကျော်လမ်းဘော်ကတိုက်ပွဲကြောင့်ကားများရက်တန့်ဆောင်တိုင်းခဲ့ရတော့လေမော်တော်ယင်များပြန်လဲတော်လာခွင့်ပြုလိုက်ပြီးဖြစ်ပါတယ်ယင်မောင်းအများနေဖြင့်လည်းအတန်ကိုနားဆင်တော်လာနေရတယ်လို့ပြောပါတယ် ရန်မောင်းတအူးကခုကျွန်တော်မော်လမြိုင်ကိုရောက်သွားပါပြီမနဲ့လာတော့ကဗာဒံမမကြခဲ့ဘူးဒီရောက်တော့မှတောင်ကျော်လမ်းမှာတိုက်ပွဲဖြစ်တာပါမျိုးရီကိုအပြန်တော့နားဆွရမှာပါလို့ပြောပါတယ်မျိုးရီမျိုးတောင်ပန်းလီကီကောမျိုး widetilde မှာဒီဇင်ဘာလ15ရက်ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာမဲထော်တလေမြစ်တားလေးမြိုင်နဲ့မျိုးရီကွန်ကရစ်ဒေါနာတောင်ကျော်လမ်းထိပြန့်နှံ့လျက်ရှိပါတယ်တိုက်ပွဲကြောင့်မဲထော်တလေရွာမှာနေရင်အဆောက်အအုံများမီးလောင်ပျက်စီးကစစ်ဘေးရှောင်ဒေသခံများတောင်းနှစ်ချီ၍မိမိနေရက်ကိုဆွန့်ခွာထွက်ပြေးနေရတယ်လို့သိရပါတယ်